အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်မျှဝေသွားမယ့်အကြောင်းအရာကကိုယ့်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ Wi-Fi တွေကိုအလွယ်တကူဘယ်လိုမျိုး password မတည်ဘဲနဲ့ခိုးသွင်းလို့ရမလဲဆိုတော့အကြောင်းကိုပြောပြသွားမှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ Play Store ကိုဝင်ပြီးတော့ app တစ်ခုကို download ဆွဲရမှာဖြစ်ပါတယ် application တစ်ခုကို download ဆွဲရမှာဖြစ်ပါတယ် Play Store ကိုဝင်လိုက်ပါမယ်Play Store ကိုဝင်ပြီးတော့ဓမ္မ search bar ကနေနေပြီးတော့ Installed by Deco ဆိုပြီးတော့ရရှိမှာဖြစ်ပါတယ်ပြီးတော့ဓမ္မ Wifi Password Met Installed ဆိုတဲ့ application ကိုကျွန်တော်တို့က download ဆွဲရမှာဖြစ်ပါတယ်ဒါလေးကိုကျွန်တော် download ဆွဲလိုက်ပါမယ်download ဆွဲလို့ပြီးတော့ပြီးဆိုတာနဲ့ open ကိုထောက်လိုက်ပါမယ်ဓမ္မခဏဆောင်လိုက်ပါပြီးတော့အပေါ်ဆုံးကဒါလေးကိုထောက်လိုက်ပါအောက်ဆုံးမှာပါတဲ့ download ကိုထောက်ရမှာဖြစ်ပါတယ် location ကို permission တောင်းတာဖြစ်ပါတယ် continue ကိုထောက်ပြီးလိုက်ပါပြီးတော့အပေါ်ဆုံးကဒါလေးကိုထပ်ပြီးတော့ထောက်ပြီးလိုက်ပါ notification ကို allow လုပ်ပြရမှာဖြစ်တဲ့အတွက် allow ကိုပဲထပ်ပြီးတော့ထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ make ကနေပြီးတော့ Wi-Fi ကိုကြည့်လို့ရပါပြီဒီ Wi-Fi ကဘေးက Wi-Fi လဲဆိုတာကိုလည်းဒီကနေပြီးတော့ LAN ကြည့်လို့ရပါတယ်ဒီမှာ location ကြီးပြပေးထားပါတယ်ဒီလိုမျိုးပြပေးထားပါတယ်ပြီးတော့ကျွန်တော်တို့ကကိုတိချင်းတဲ့ Wi-Fi ကိုကျွန်တော်တို့ password ကြည့်ဖို့ show password ကိုထောက်လိုက်ပါ free version ဖြစ်တဲ့အတွက်ကျွန်တော်တို့ကြုံရတော့ကြည့်ပေးရပါတယ်unlock password ကိုထောက်လိုက်ပါမယ်ပြီးတော့ဓမ္မချစ်ချစ်ခလေးကိုထောက်လိုက်ပါမယ်ဓမ္မဆိုရင် password ကိုမြင်ရပါပြီဒါလေးကိုကျွန်တော်တို့ကcopy password လုပ်ပြီးတော့ setting တွေကိုဝင်ပြီးတော့ယူသုံးလို့ရပါပြီပြီးရင်ကျွန်တော်တို့ထပ်ပြီးတော့ဒီ Wi-Fi နဲ့နေပြီးတော့လည်း password ကိုကြည့်လို့ရပါတယ် लूडो खेलना है तो मेरी मानो रात ऐप पर खेल जो वजह रात ऐप पे है ချစ်ချစ်ခလေးကိုထောက်လိုက်ပါမယ်ခဏဆောင်လိုက်ပါချစ်ချစ်ခလေးကိုထပ်ပြီးတော့ထောက်လိုက်ပါမယ်ဒါဆို Wi-Fi တွေအများကြီးကြားလိုက်ပါလိမ့်မယ်ဒီကနေနေပြီးတော့ကိုကြည့်ချင်းတဲ့ password ကို show password ကိုထောက်ပြီးတော့ကြည့်လို့ရပါပြီဥပမာကျွန်တော်တစ်ခုဆန်ပြပါမယ်ခုနအတိုင်းပဲ show password ကိုထောက်လိုက်ပါမယ်ခုနပြောတဲ့အတိုင်းပဲ free version ဖြစ်တဲ့အတွက်ကြုံရတော့ကြည့်ပေးရပါတယ် show password ကိုထောက်လိုက်ပါမယ်ကြည့်ချစ်ခါလေးကိုထောက်လိုက်ပါမယ်ဓမ္မ password ကိုမြင်ရပါပြီဒီကနေနေပြီးတော့ copy password လုပ်ပြီးတော့ယူသုံးလို့ရပါပြီအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and share subscribe လုပ်ပြီးတော့ဘုမမေ့ပါနဲ့ဟုတ်ဗျ